ISO မျိုးရဲ့ဟာငေးလုံးလန်ကလန်းမှာပေါ့နော်သူတို့အသစ်ထပ်လုပ်လိုက်တဲ့ Skywalk ဒီမန္တရာပေါ့နော်အဲကိုတွားမယ် vlog လေးပဲဖြစ်ပါတယ်အားလုံးအဆုံးထိလိုက်ပြီးကြည့်ပေးကြပါအောင်ရှင်Hello အားလုံးပဲမင်္ဂလာပါရှင်မယ်ရီလီကွန်ဖြစ်ပါတယ်ဒီနေ့ vlog လေးကတော့ ISO မျိုးအစုံတွေရက်ကွက်ဘက်မှာရှိတဲ့ဟာငေးလုံးလန်ကလန်းပေါ့နော်အဲမှာသူတို့အသစ်ထပ်လုပ်ထားတဲ့ Skywalk ဒီမန္တရာပေါ့နော်အဲကိုကျွန်မတွားခဲ့တဲ့ vlog လေးပဲဖြစ်ပါတယ်တနင်္ဂနွေနေ့ဖျားချောင်းဆင်းအပြီးမှာပေါ့နော်ကျွန်မရဲ့မိတ်ဆွေတွေနဲ့အတူတူတွားခဲ့တာဖြစ်ပါတယ်ဒါတနင်္ဂနွေနေ့ဖြစ်တော့ဒါလူများအားတဲ့ရက်ပေါ့နော်အားလိုက်ရက်ဖြစ်တဲ့အတွက်လူကတော့မြင်တဲ့အတိုင်းပါပဲအရန်ကိုများပါတယ်အကြာကြီးလဲဆောင်းရပါတယ်အကြာကြီးကိုဒီမှန်တရာရှော့ရမယ်အရေးပေါ့နော်အကြာကြီးလူတွေတန်းစီပြီးတော့ဆောင်းရတာဖြစ်ပါတယ်ပုံမှန်ကြားရက်တွေဆိုလို့ရှိရင်တော့လူကအလောက်မများဘူးပေါ့နော်ဒါတနင်္ဂနွေနေ့စနေတနင်္ဂနွေလိုမျိုးပေါ့နော်လူတွေအားလက်တဲ့ရက်တွေဆိုရင်ပို့ပြီးတော့လူများပါတယ်ပေါ့နော်ဆိုတော့ဒီအဲ့တဲ့တဲကိုဝင်ခွင့်ကကြတော့တယောက်ကို20ပေးရတယ်ဒီ Skywalk မှာ shop ဖို့အတွက်ကြတော့တယောက်ကို100ပေးရတယ်ပေါ့နော်ကဲကြည့်ကြပါအောင်လူတွေအများကြီးပဲတန်းစီပြီးတော့တဖြည်းဖြည်းနဲ့နည်းနည်းအပေါ်လေးတော့ရောက်လာပြီပေါ့နော်ဒါအောက်ကနေအပေါ်လှမ်းတွေးရတဲ့အတင်မှန်တရားကိုရိုက်ပေးထားတာပေါ့နော်ကဲနောက်ဆုံးတော့ကျမတို့အပေါ်ကိုရောက်လာပါပြီအနာပတ်စံငွေချီရတဲ့နေရာလေးပေါ့နော်အမှကျမတို့ငွေချီပါတယ်ပြီးရင်ဝင်ပေါက်နာမှာဖနက်တီချွဲရပါတယ်ကဲဖနက်ချွတ်မယ်ဖနက်ချွတ်လို့အပြီးမှာတော့ဒါသွားလို့ရပြီပေါ့နော်ပုံမှန်ဆိုရင်မှန်ပေါ်မှာ9မိနစ်ရှော့ခွင့်ရတယ်တဲ့ဒါပေမဲ့ဒီတနင်္ဂနွေနေ့ကတော့လူအရန်များလို့3မိနစ်ပဲရှော့ခွင့်ရတယ်ပေါ့နော်ကဲလမ်းစားပြီးတော့ရှော့ပါတော့မယ်တုံရင်ပေါ့လေရလည်းအရန်တိုက်တာသူကလေကဘာရဲ့အပေါ်မှာဒီလိုမျိုးမှန်တရာလောက်ထားတာဆိုတော့လေနော်မကြောက်မရွပဲနဲ့ဒါ short တဲ့သူလည်းရှိရဲကြောက်လွန်းလို့တဝက်လောက်ပဲ short ပြီးပြန်လာတဲ့သူလည်းရှိရဲပေါ့နော်မလူကလည်းများတော့အတင်းအတမတွေတိုးပြီးမှကိုသွားခဲ့တယ်ပေါ့နော်အရင်လည်းပြောစရာကောင်းပါတယ်ဆောင်းရကျူလည်းနှက်ခဲ့ပါတယ်ပေါ့နော်ဒါအနီးကပ်လေးပေါ့vlog လေးကိုပေါ့နော်အဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုဒီမှာပြန်ဆုံကြမယ်နော်တတား